ကဲမင်္ဂလာပါဗျာသူများတွေလို့ထမင်းစားရင်ပွားမယ်ကိုယ်လည်းပွားရအောင်ဘာရင်မဟုတ်ပါဘူးအာယုံရလို့ကိုယ့်ရဲ့ knowledge လေးတစ်ခု share ပေးခြင်းတယ်ပေါ့လေဘယ်လို share ရမလဲဆိုတော့ဒီကတော့ iPhone တွေဒီမှာတော့ဂျပန်မှာတော့ iPhone တွေသုံးရတယ်လေ iPhone တွေသုံးရတော့ iPhone တွေနဲ့အချင်းတွေနားထောင်တဲ့အခါကျရင်ဘယ် application ကပို့ပြီးတော့ကောင်းလဲဆိုတာလေးကိုကျွန်တော် share ပေးမလို့ဘယ်လို share ပေးရမလဲဆိုတော့အခုဒါကျွန်တော် live လွှင့်နေစမ်းကြည့်တာပေါ့လေဒါအခုကျွန်တော် iPhone ကိုကျွန်တော် join ထားရတယ် screen mirror လောက်တဲ့ပုံစံမျိုးပေါ့နော်အဲ့ဒီမှာကျွန်တော်တို့မှာဘာတွေရှိလဲဆိုတော့ application တွေတော့အများကြီးရှိတယ်ဗျာ application ဖွင့်လိုက်ပြီဆိုလို့ရှိရင်အခုကိစ္စနဲ့ကျွန်တော် link လဲပေးထားတယ်ကျွန်တော် share ပေးမလို့ link လဲပေးထားတယ်ဗျာ link ကတော့ဒီ Tuner Radio Plus ပေါ့ Music and Video ပေါ့သူ့ရဲ့အလုပ်လုပ်ပုံလေးကဘယ်လိုကောင်းလဲဆိုတော့တော်တော်လေးကိုကောင်းပါတယ်အခြား music application တွေရှိတယ်ကျွန်တော်ဒီကောင်လေးကတော့ recommend ပေးတယ်ပေါ့ဗျာအဲ့ဒီမှာအခုကျွန်တော် down ထားတဲ့မှာ application တော်တော်များများရှိပါတယ်ဆိုဒီမှာဆိုလို့ရှိရင်ကျွန်တော်ပထမဆုံးအနေနဲ့ Tuner Radio ကို download ထားတယ် download manager လည်းရှိတယ်ဗျာ document လည်းရှိတယ်ဗျာdocument ဆိုအခုမှတစ်ခါလေသူကဆိုမသုံးတာကြာတော့ပိတ်ထားတယ် download manager ရှိမယ်ဗျာသူကတော့ဟို free ဆိုတော့ကြော်ညာလေးတွေတော့ဝင်တာပေါ့လीเนาะအဲ့ကြော်ညာလေးတွေတော့တီးခံပေါ့ဥမာဒီကောင်ဆိုရင်တော်တော်ကောင်းပါတယ် music ဆိုလို့ရှိရင် continue okay cancel ပေါ့ဥမာဆိုရင်သူကတော့ရှောက်သူ့ဟာတွေ free ပါနေတာပေါ့လीเนาะဂျပန်ချင်းနေရှိမယ်အဲ့လိုမျိုးခုလိုမျိုးကြော်ညာလေးတွေကတော့ကိုကတော့ဟိုဘယ်လိုပြောမလဲတီးခံရမှာပေါ့လीเนาะ okay ပိတ်လိုက်ပြီအဲ့ဒီမှာဆိုပါဆိုဗျာမြန်မာချင်းတို့ရှာခြင်းနေဆိုပါဆိုဆိုပါတော့ patient ရှာမလဲဗျာ4 view ဗျာကဲ broker ဆိုတော့4 view ရင်ရှာလိုက်4 view ဆိုရင်4 view နဲ့ပတ်သက်တာတွေကုန်ထွက်လာတော့ဗျာတွေ့ရမလား4 view ကြိုက်ဆုံးသချင်းများတော့4 view အလွမ်းများတော့ဆိုပါတော့4 view အလွမ်းများကိုဖွင့်လိုက်မယ်ဆိုလို့ရှိရင်4 view အလွမ်းများ MP4 လေးတက်လာမယ် MP3 လည်းတက်လာမယ်သူ download လုပ်တဲ့အခါကျရင်ဘယ်ဟာကို download လုပ်မလဲဆိုတော့သူကမေးပါလိမ့်မယ်Okay အဲ့ဒီမှာဒီမှာ download ဆိုတာလေးပေါ်နေဟုတ်တယ်မလားအနီရောင်လေးနဲ့ share လုပ်ချင်လား recent လုပ်ချင်လား Okay အဲ့ဒီမှာကျွန်တော် download လုပ်မယ်ဆိုပါတော့ download နှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာပေါ်လာတယ် MP4 ကို920p နဲ့ download လုပ်မလား 360p နဲ့ download လုပ်မလား M4E ကို high definition audio နဲ့ download လုပ်မလားဆိုပြီးတော့အမျိုးမျိုးပေါ်ပါတယ်ကျွန်တော်ကတော့ဒီမှာ MP3 နဲ့ high definition audio ဆိုပြီး download လုပ်လိုက်ပြီပဲเนาะအဲ့မှာ download နှိပ်လိုက်လို့ရှိရင်သူအမှန်ကြီးလေးကြိုက်တဲ့နေရာမှာပြီးလို့ရတယ်ဟုတ်တော့အဲ့မှာကျွန်တော်ကတော့ MP3 ဆိုတဲ့နေရာမှာ download ပေးလိုက်မယ်အဲ့ဒါဆိုလို့ရှိရင် download MP3 high definition standard definition audio ဆိုပြီးရှိတယ်ဗျကျွန်တော်ကဒီနေရာမှာ MP3 ကို high definition audio ဆိုပြီး download လုပ်လိုက်မယ်အဲဒီကြော်ညာလေးတွေကတော့ကိုကတော့ဟိုဘယ်လိုပြောမလဲတီးခံပြီးတော့ကြည့်ပြရမှာပေါ့လीเนาะဒါပေမဲ့ဒီကောင်တစ်ခုကောင်းတာဒီကောင်ဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ YouTube တွေလိုမျိုးမဟုတ်ဘူးပိတ်သွားလဲချင်းရဆက်ပြီးတော့ဟို background music အနေနဲ့ဆက်ပြီးတော့ on ပေးနေတယ်ဗျအဲ့တော့ဒီကောင်တော်တော်လေးကောင်းတယ်အခုဒီကောင်ဆိုရင် download လုပ်တာလည်းမြန်တယ်အခု download လုပ်လိုက်ပြီဆိုလို့ရှိရင် download file တွေရှိတယ်ဆိုပါတော့ cancel ကျွန်တော် music ထဲမှာ offline ဆိုပြီးတော့ချင်းဝင်သွားတယ်အခုဒါဆိုကျွန်တော် download လုပ်ထားတယ်ပေါ့နော် hey sexy lady shaky ရဲ့4 view လွမ်းများဒီမှာဆိုရင် sexy lady မှာဆို4 view ရဲ့လွမ်းများလူစားချမ်းမြေမောင်ကျိုးအချင်းအစုံရှိတယ်မြန်မာသချင်းအင်္ဂလိပ်သချင်းဂျပန်သချင်းဥပမာဆိုပါတော့ဗျာဂျပန်သချင်းဆိုလို့ရှိရင်ဒီမှာ login ဝင်ပြီးတော့လုပ်လဲရတယ် offline ဆိုပြီးတော့အဲ့လိုမျိုး home ပြန်သွားလိုက်မယ်ဥပမာဆိုပါတော့ sakura ဂျပန်သချင်းဗျာဂျပန်သချင်းဆိုရင် sakura ဆိုပြီး romaji နဲ့ရိုက်လဲရတယ်ဗျာ sakura နဲ့ပတ်သက်တဲ့သချင်းပေါ်လာတယ်ဗျာအဲ့ဒီကကိုကြိုက်တဲ့သချင်းကို download လုပ်ရုံပဲဥပမာဆိုပါတော့ဒီကောင်ဆိုရင် 4.7 million ကြည့်ထားတယ် 1.5 million ကြည့်ထားတယ်ဗျာအဲ့လိုမျိုးလေးအဲဆိုဒီကောင်ကို download လုပ်ချင်ဆိုရင်နှိပ်လိုက်ရုံပဲနှိပ်လိုက်ရင်တော့သူက commercial တော့ပေါ်လာအောင်ပါပဲ commercial ပေါ်လာရင်တော့နည်းနည်းတော့တီးခံပြီးဟို2စက္ကန့်3စက္ကန့်ပါပဲပြီးလို့ရှိရင်တောက်လျှောက်ဟို run လို့ရတယ် okay ဒီမှာပိတ်လိုက်ပြီဆိုလို့ရှိရင် download ကိုလုပ်မယ်ဆိုတော့ကျွန်တော်ပြောသလိုပဲဒီမှာ MP4 ရှိမယ် MP4 ကို2မျိုးရှိမယ်ဗျာ M4E ရှိမယ် M4E 2မျိုးရှိမယ် MP3 2မျိုးရှိမယ်ကျွန်တော်က MP3 နဲ့ download လုပ်ချင်တယ်ဆိုလို့ရှိရင် MP3 ကိုလုပ်ပြီး download လုပ်လိုက်ရုံပဲ okay ဒါဆိုရင်သူကဆိုတောက်လျှောက် run နေတော့
ဒီကောင်ကတော့ကျွန်တော်အကြိုက်ဆုံး apply ပေါ့နော်နောက်တစ်ခုထပ်ပြပေးမယ်အဲ့ကောင်တော့ download manager ပေါ့ download manager ကတော့ကျွန်တော်တို့ Facebook ကဟာတွေလည်းရမယ်ဟိုမှာ Facebook ကလည်းရမယ် Twitter လည်းရမယ် YouTube လည်းရမယ် help ပေါ့နော်ဒါကတော့ဒီမျိုးပဲပေါ့ဥပမာဆိုပါဆို YouTube ကနေ download လုပ်နေဆိုရင် YouTube application ဖွင့်လိုက်အောင်ပဲဒီကောင်ဆိုရင်ကျွန်တော်တို့ဥပမာဆိုပါဆိုဒီမှာ search လုပ်လိုက်မယ်မှာလိုပဲရိုက်တဲ့4 view ဆိုရင်4 view နဲ့တခြင်းများဥပမာမာယာ4 view ဒီကောင်နှိပ်လိုက်ပြီဆိုတာတော့တခါလေ download လုပ်မလားဆိုပြီး copy link download အဲ့ဒီမှာ cancel ဆိုလို့ရှိရင် download မလုပ်ဘူးပေါ့ download လုပ်လိုက်ဆိုရင်တခါလေသူက MP4 အနေနဲ့တန်းဝင်သွားအောင်ဒီကောင်ကျတော့နည်းနည်းလေးဟိုဟာရှုပ်တယ်ဟို MP3 ပြောင်းချင်လို့ရှိရင် download လုပ်ထားတဲ့ကောင်ကိုပြန်ပြီးတော့မှပြန်ပြောင်းရတာဗျ MP3 သူလည်းတစ်မျိုးကောင်းတယ်ဒီကောင်ကတော့ download manager ပေါ့ဒါမျိုးလေးတွေပေါ့ဒီကောင်ဆိုတဲ့ document ပေါ့ document လည်းအတူတူပဲဒီကောင်ကတော့ file တွေပါသိမ်းလို့ရတယ် document လည်းတော်တော်လေးကောင်းပါတယ်ကျွန်တော်တို့ကြိုက်တာတော့ဒီအကြိုက်ဆုံးကတော့ raw တွေအကြိုက်ဆုံးကတော့ဟို Juno Radio ပေါ့နော်ကြော်ညာလေးတွေပါတာတခုပါပဲကြော်ညာလေးတွေကတော့ကိုယ့်အကိုနည်းနည်းလေးတီးခံပြီးတော့ကြည့်ပေါ့ဗျာတချင်းအလကားနားထောင်ရတာပေါ့ YouTube ဆိုလို့ရှိရင်သိရမလား YouTube ဖွင့်ပြီးတော့ဟိုကတချင်းနားထောင်နေနဲ့ပိတ်လိုက်ပြီဆိုလို့ရှိရင်အတန်ပျောက်သွားအောင်ပိတ်သွားအောင်အဲ့လိုမျိုးလေးတွေပေါ့ Premium လေ YouTube လည်း Premium ဆိုလို့ရှိရင်တော့တောက်လျှောက်ပုံနေပါတယ်နောက်လည်းကျွန်တော်ဘယ်လိုပြောမလဲဟိုဒီမျိုးဗီဒီယိုကျွန်တော်ရဲ့ဗီဒီယို edit software လေးတွေလည်းကျွန်တော်မိတ်ဆက်ပေးမယ်လीเนาะဘယ်လိုမျိုး edit လုပ်လဲနောက်ပြီးတော့ကင်မရာမှာလည်းဟိုကျွန်တော်တို့ဒီမှာဆိုရင်ကင်မရာဆိုလို့ရှိရင်ဗျာ setting ရှိမယ်ဟိုကျွန်တော်တို့ neutral တွေပါရိုက်လို့မရဘူးဗျာဟိုဘယ်လိုပြောမလဲ ISO တွေပါချိန်လို့မရဘူးအဲ့ဒီကောင်လည်းကျွန်တော်တို့ဒီ iPhone ကကင်မရာကိုလည်း hack ပြီးတော့သုံးလို့ရတယ်ဘယ်လို hack လဲသုံးလို့ရလဲဆိုတော့ကျွန်တော်တို့က Lightroom တော့ရှိဖို့လိုတာပေါ့ဗျာเนาะဥပမာဆိုပါတော့ကျွန်တော်တို့တစ်ခုပြလိုက်မယ်အဲ့ဒါလေးကိုကျွန်တော်တို့မှာ Lightroom ရှိတယ်ဆိုလို့ရှိရင် Lightroom ကိုဖွင့်လိုက်ပြီဆိုပါတော့ Lightroom ဖွင့်လိုက်ပြီးတော့ Lightroom မှာလည်းကင်မရာပါတယ်အဲ့ Lightroom ကင်မရာနဲ့ကျွန်တော်တို့ကသွားမယ်ဆိုလို့ရှိရင်ဟိုကျွန်တော်တို့ iPhone ကင်မရာကို manual setting နဲ့ရိုက်လို့ရတယ်ပေါ့ဗျာဒါကျွန်တော်ဟိုတနေ့ကလောက်ထားတဲ့ဟာဟိုပတ်ပြန်သွားလိုက်မယ် Okay home မှာကျွန်တော်ဒီမှာကင်မရာရှိတယ် edit ရှိမယ် share ရှိမယ် photo ရှိမယ် home ရှိမယ်ဗျာ Okay အဲ့ဒီမှာကျွန်တော်တို့ကင်မရာကိုဖွင့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ ISO တွေပါမယ် exposure တွေပါမယ် white balance တွေပါမယ် auto ဒါမျိုးတွေအကုန်လုပ်လို့ရတယ်ဗျပြီးလို့ရှိရင် white zoom တွေပါလုပ်လို့ရတယ် ISO ဆိုလည်းကိုကြိုက်တဲ့ amount ထားလို့ရတယ်25တိတောင်ထားလို့ရတယ်ဒါတွေကအခုနောက်ပိုင်းဟိုကျွန်တော်တို့ဘယ်လိုပြောမလဲ online system တွေ online learning တွေပေါ်လာတော့ကျွန်တော်တို့ဖုန်းကင်မရာနဲ့ပဲကျွန်တော်တို့ဗီဒီယိုရိုက်တာတို့ဓာတ်ပုံရိုက်တာတို့ဟိုကောင်းကောင်းလုပ်လို့ရတယ်ဒီမှာတွေတော့လေ pro ဖြစ်သွားတာပေါ့ဗျာဒီမှာ second ဆိုလို့ရှိရင်လည်းဟို shutter speed ဆိုလို့ရှိရင်လည်းဘယ်လောက်ထားရမလဲဥပမာကျွန်တော်တို့ကဟို iPhone ကင်မရာနဲ့ UV ရိုက်တည်တယ်ဆိုရင်အလင်းတွေများတာတို့မှောင်သွားတာတို့ရှိတယ်ဒီမှာတခါတည်း setting အသေးထားလို့ရတယ် shutter speed ကိုဒီမှာအပေါ်မှာတခါတည်းတက်လာအောင်တွေ့ရမလားကျွန်တော်တို့ဒီအပေါ်ထိပ်လေးမှာပေါ်လာအောင် file ကတော့ DNG file အနေနဲ့ပဲသွားတာပေါ့အဲဒီမှာဆိုရင်နေသွားပြီဆိုရင် shutter speed 1 by auto ဖြစ်သွားတယ်ဒီဘက်ထိရွှေ့လိုက်မယ်ဆိုလို့ရှိရင်1 by 7ပေါ့ long ဒါဆိုရင်ဟို long exposure ပုံစံမျိုးဖြစ်သွားတာပေါ့ဥပမာနှိပ်လိုက်ပြီးနှိပ်ကြည့်လိုက်ဗျာဟုတ်အဲလိုမျိုးပေါ့ shutter speed ကိုကြိုက်တဲ့ amount တွေဆွဲထားလို့ရတယ်ဒါကဟိုကျွန်တော်တို့ Lightroom ရှိလို့ရှိရင် Lightroom ကနေကျွန်တော်တို့ဟိုကင်မရာကို hack ပြီးသုံးတာပေါ့အဲ့ဒါမျိုးလေးလည်းကောင်းကောင်းသုံးလို့ရပါတယ်ကဲ10မိနစ်ပြည့်တော့မယ်ကျွန်တော်10မိနစ်ပဲလောလောဆယ် share ပြီးတော့ဆန်းပေးတာပေါ့နော်နောက်အဆင်ပြေလို့ရှိရင်ကျွန်တော် like လွှင့်ပြီးတော့ပြောပေးမယ်လေနောက်ထပ်သိချင်တာရှိရင်လည်းမေးလို့ရပါတယ် comment မှာเนาะ okay ပါကျေးဇူးတင်ပါတယ်home stay ကာလမှာပြင်းနေတော့ကိုဘယ်လိုပြောမလဲကိုသိတာလေးတွေ knowledge share လုပ်ပေးတဲ့သဘောပါဆရာကြီးတော့မဟုတ်ပါဘူးဒါမျိုးလေးသိထားရင်တော့ပို့ပြီးတော့ကောင်းတာပေါ့လीเนาะ okay ပါ bye bye